အကြည်တက်ဆိုတဲ့စကားလုံးဟာမြန်မာလူမှုပတ်ဝန်းကျင်မှာအခြေအနေအရအဓိပ္ပာယ်မျိုးစုံနဲ့သုံးနှုန်းလေးရှိပါတယ်။အဓိကအားဖြင့်အောက်ပါအချက်၃ချက်ပေါ်မှာမူတည်ပြီးအကြည်တက်ကိုအဓိပ္ပာယ်ဖွင့်ဆိုကြတယ်။နံပါတ်၁ရုပ်ရည်သွင်းပြင်အရာမြင်ရသူကိုစိတ်ကြည်နူးလန့်ဆန်းစေခြင်းမျက်နှာလေးကကြည့်လိုက်တာနဲ့အေးချမ်းပြီးကြည်လင်နေတာလူတစ်ဖက်သားကိုဆွဲဆောင်မှုရှိပြီးအေးမြတဲ့ခံစားချက်ပေးတာကိုအကြည်တက်ရှိတယ်လို့ပြောလို့ရှိပါတယ်။ဒါဟာရုပ်ချောတာထက်စိတ်နေစိတ်ထားကောင်းလို့ပေါ်ထွက်လာတဲ့အေးချမ်းမှုကိုဆိုလိုပါတယ်။နံပါတ်2ဘာသာရေးနဲ့စိတ်ပိုင်းဆိုင်ရာကြည်လင်မှုစိတ်ထဲမှာမောဟဒေါသတွေကင်းစင်ပြီးစိတ်ကြည်လင်တန့်ရှင်းနေတဲ့အခြေအနေကိုဆိုလိုပါတယ်။နံပါတ်3ကံစားတာနဲ့ဖုံးကံရှေးလူကြီးတွေအယူဆအရလူတစ်ယောက်မှာစက်တရေမင်္ဂလာရှိနေတာကိုလည်းအကြည်တက်လို့ခေါ်တတ်ပါတယ်။အလောက်ကင်တွေအဆင်ပြေနေတဲ့အချိန်ဖုံးကံတက်နေတဲ့အချိန်မျိုးမှာမျက်နှာမှာအကြည်တက်လေးတွေပေါ်နေတယ်လို့သုံးနှုန်းကြပါတယ်။မှတ်ချက်အကြည်တက်ဆိုတာအပြင်ပန်းအလှပထက်စိတ်ရင်းခံဖြူစင်မှုနဲ့ပိုပြီးသက်ဆိုင်ပါတယ်။လူတစ်ယောက်မှာအကြည်တက်ဆိုတာဟာအတွင်းစိတ်ကနေအပြင်ဘက်ကိုစီးဆင်းလာတဲ့စွမ်းအင်တစ်မျိုးလို့ပြောလို့ရပါတယ်။အကြည်တက်တိုးပွားစေဖို့အတွက်လက်တွေ့ကျကျလိုက်နာနိုင်မယ့်နည်းလမ်း၄ခုကိုအကြံပြုပေးခြင်းပါတယ်။နံပါတ်1စိတ်အေးချမ်းအောင်ထားခြင်း internal peace အကြည်တက်ရဲ့အရင်းအမြစ်ဟာစိတ်ဖြစ်ပါတယ်။မေတ္တာပွားများပါကိုရောသူတစ်ပါးကိုပါစိတ်ထဲကနေမေတ္တာပို့တဲ့အလေးချင်းရှိသူဟာမျက်နှာအေးချမ်းပါတယ်။ဒေါသကိုထိန်းပါဒေါသကြီးသူဟာမျက်နှာညှိုးနှွမ်းလွယ်ပါတယ်။ဒေါသထွက်လာရင်ချက်ချင်းမတုံ့ပြန်ပဲအသက်ကိုပြင်းပြင်းရှူပြီးစိတ်ကိုအရင်လျှော့ချပါ။နံပါတ်2ကျန်းမာရေးနှင့်တကိုယ်ရည်တန့်ရှင်းမှု physical glow အပြင်ပန်းတန့်ရှင်းမှုကလည်းအကြည်တက်ကိုအထောက်အကူပြုပါတယ်။မျက်နှာနဲ့အသားရည်အေးရေးဝဝအိပ်ပါရေများများတောက်ပါအသားရည်ကြည်လင်နေရင်အကြည်တက်ပိုပေါ်လွင်စေပါတယ်။အဝတ်အစားတန့်ရှင်းတက်ရက်ပြီးကိုယ်နဲ့လိုက်ဖက်တဲ့အယောင်အသွေးအထူးသဖြင့်အယောင်နုနုလေးများကိုရွေးချယ်ဝတ်ဆင်ပါ။နံပါတ်3နူးညံ့ပျော့ပြောင်းသောအပြုအမူလူအများနဲ့ဆက်ဆံတဲ့အခါမှာရှိတဲ့အမူအရာကအကြည်တက်ကိုဖြစ်စေပါတယ်။လူအများနဲ့ဆက်ဆံတဲ့အခါမှာရှိတဲ့အမူအရာကအကြည်တက်ကိုဖြစ်စေပါတယ်။အပြုံးစိတ်ရင်းနဲ့ပြုံးတဲ့အပြုံးဟာအကြည်တက်ကိုအမြန်ဆုံးဖော်ဆောင်ပေးနိုင်တဲ့နည်းလမ်းပါ။စကားပြောဆိုမှုရိုင်းဆိုင်တဲ့စကားတွေကိုရှောင်ပြီးယဉ်ကျေးပြုငါစွာပြောဆိုတတ်သူဟာကြည်ရသူကိုစိတ်အေးချမ်းစေပါတယ်။နံပါတ်4ဘာသာရေးနဲ့ကုသိုလ်တရားမြမယဉ်ကျေးမှုအရာအကြည်တက်ရှိဖို့ကုသိုလ်ရှိဖို့လိုတယ်လို့ယူဆကြပါတယ်။နနက်ခင်းဖျားရှိခိုးခြင်းမနက်ခင်းမှာဖျားကတော့ပြီးပရိပဋ္ဌာန်ရုပ်ဖတ်ခြင်းကတနေ့တာလုံးစိတ်ကြည်လင်ပြီးမျက်နှာမှာအကြည်တက်တိုးစေပါတယ်။တီလာစောက်တည်ခြင်းမဟုတ်တာမလုပ်ဘူးအမှန်တိုင်းနေထိုင်နေဆိုတဲ့ကိုယုံကြည်ချက်ကမျက်နှာမှာတည်ငြိမ်တဲ့အကြည်တက်ကိုဖြစ်ပေါ်စေပါတယ်။အနှစ်ချုပ်ပြောရရင်အကြည်တက်ဆိုတာစိတ်ဖြူစင်မှုရုပ်တန့်ရှင်းမှုအမူအရာယဉ်ကျေးမှုဒီ၃ခုပေါင်းဆက်သွားတဲ့အခါအလိုလိုပေါ်ထွက်လာတာဖြစ်ပါတယ်။ဒီအချက်တွေထဲကတင်လွယ်ကူဆုံးစလုံးနိုင်မဲ့အချက်ကတော့မနက်ခင်းမှာအပြုံးလေးနဲ့နိုးထပြီးကိုမေတ္တာပို့ခြင်းလည်းပဲဖြစ်ပါတယ်